ဖုန်းနဲ့အမိုက်တွေကိုအင်ဂျင်နဲ့မှွင့်ဖို့အတွက်အဓိကကာကွယ်ပေးတာဖြစ်ပါတယ်။ ဒီလိုမျိုးကာကွယ်ပေးရတဲ့အတွက်ချိန်ကြာလာတဲ့နည်းအများအဖေတာမှအညစ်အကြေးတွေပိတ်ဆို့လာမှာပဲဖြစ်ပါတယ်။ဒီလိုမျိုးအညစ်အကြေးတွေပိတ်ဆို့လာများလာပြီဆိုရင်တော့စမ်းဆောင်ရေးကြခြင်း၊စီပိုစားလာခြင်းနဲ့စပက်ပလတ်တွေကိုပါပြက်စီးစေနိုင်ပါတယ်။ဒါကြောင့်အဖေတာကိုသတ်မှတ်ထားတဲ့ကီလို 3000ဝန်းကျင်လောက်မှာပုံမှန်စစ်ဆေးပြီးတော့လဲလှယ်ပေးသင့်ပါတယ်။နောက်ထပ်တစ်ခုကတော့အဲကွန်ဖီတာပါ။အဲကွန်ဖီတာဆိုတာကတော့အပြင်ကနေဝင်လာတဲ့လေတွေထဲကဖုန်းမုတ်တွေကိုအဓိကကာကွယ်ပေးတာဖြစ်ပါတယ်။ဒီလိုမျိုးကာကွယ်ပေးရတဲ့အတွက်ကြာလာရင်တော့အဲကွန်ဖီတာမှအညစ်အကြေးတွေပိတ်ဆို့လာပြီးတော့အဲကွန်မအေးခြင်း၊အနက်ဆိုးထွက်ခြင်းစတာတွေဖြစ်လာနိုင်ပါတယ်။ဒါကြောင့်အဲကွန်ဖီတ
စစ်ဆေးပြီးတော့လဲလှယ်ပေးဖို့အကြံပြုလိုက်ပါတယ်ရှင်။